ပြောမနော်လဝေရတရွေချောင်းနေဒီနေမဒီနေတဲ့မတလေးမနေဒီအလူမဒီနေတဲ့မတလေးလူမနော်ရချမှုအေးပါနေတာလောဟမ်နတတနေနဲ့တပတ်တမေကနော်နော်အဲ့ဒီရချမှုအေးပါနေတာလောနော်နတတနေနော်ပြောကြလားလောကြနော်လောလေးဆောင်နေတယ်နတတနေလောရပတ်တမေဟာအပြင်းလို့ပြောနော်အပြင်းလို့ပြောဟိုစားလို့ပြောမပြောနေနော်ပြည်လကုန်လေဟောနော်လောရနတတနေတဲနေနဲ့တပတ်မျက်နာမျက်နာအံ့ဩသွားပြီးသူကခုအရင်တော့တအားချစ်ကြတယ်လေနော်လောရခဲ့တော့လဝေးလဝေးရတရွေစမ်းဒီနေတဲ့မတလေးလူမနော်ရချမှုအေးနေတာလောနော်အဲ့ဒါနော်နော်ယောနတဲနေနဲရပတ်တယ်မေမွေသေးရောချမ်းမွေဟုတ်ပြီဘာလဲဂျေနီနော်တဝဖန်တဝဖန်ဂျေနီဒီဂျေမတလီချပ်လို့ခွာပြီနဲရဲချမ်းထောင်းထောင်းနော်လေရဲဘာလဲရဲချမ်းတခါတော့ရဲချမ်းတခါနော်ပြန်ပြောမွေနတဲတန်နေနဲတပတ်တယ်မေကဘာလဲနော် will on time ထီတော့မေဘူးနော်နော်ထီတော့နော်ဘတော့မွေနော်လောချက်လိုက်နော်နဲမွေကဝလောအဲ့ဒီကောင်ပြန်ပြောနေမကြေလို့လောနတဲတန်နတဲနေနင်းရတပွားတဲ့နေဟောနေလောမွေလောရစိစိဟောအဝဲလောစိစိနတဲတန်နေနဲ့တပွားတဲ့မွေကနပွားတဲ့အင်းနခိုင်ဆမ်းလေးရောဒီမင်းသားလို့ယူတရတာမင်းသားလို့ပြောနတဲနေနင်းရတပွားတဲ့နေမွေချဲရောချမ်းမွေတဝန့်ဖတ်တဝန့်ဖတ်ယဲနီခေါင်းနော်ယဲနီနဲ့တိုင်စားတဝန့်ဖတ်ကျင်းနေတယ်ဂျေမတလီချပ်လို့ခွာပြီနဲ့ရဲ့ဂျမ်းထောင်းထောင်းနော်လေရဲ့ဂျမ်းတောက်ခါတယ်လို့နတိမွေးယူပေးတို့လို့နပြောနတိနေတယ်လားနတိကတော့မိနမှာကတော့မိအလဝီနတိတမိအခါရလောကန်နမေအဲ့ဒါဆိုရင်နကဲဒီလေပြောချင်းအာလန်နေတန်ထားချင်းမလို့လောလုံးနကဲပေါ်မှုနေချန်နေလားနကဲပေါ်မှုနေနကဲပေါ်မှုနေချန်နေလို့ဟမ်လဝင်းနေတက်တာလေညာခေါ်နေတယ်လေညာခက်ခဲနေနေတက်တယ်โอเคပြောကြည့်ငါခေါ်ပြန်နေကဲမှုနေနေကဲပေါ်မှုနေကြနေလားလေညာခေါ်နေတက်တယ်ခိုင်ခေါ်နေတက်တယ်ဘင်းနဲ့ချုံမပါတာနော်ချုံမွေဘင်းနဲ့ချုံမပါတာတို့ချုံမွေဘင်းနဲ့ချုံမပါတာတို့ချုံမွေလက်နဲ့ကြဖန်ဒါနဲ့အဲ့ဒါလက်နဲ့ကြဖန်လက်နဲ့ကြဖန်ရှင်းနာလောက်ဘောရေရကြဖန်ရကြမ်းထထွားကဘင်းမခိလားရကြပြီမခိလားရကြပြီမခိလားရမောင်းတိုင်လောင်းလောเดี๋ยวบินน่ะชุมมบาโดบินน่ะชุมมบาโดชุมมอ่ะเล่นน่ะจาพั่นชินหนองลําบ่เอ้ยเยจาบิมขี้ล่ะเสียวลําอ่อนตันล่ะพอมุเลวินน่ะทาเฉแอกองได้แม่น้องเลอูอะห่าเปลี่ยนไปแล้วช่อมีเนี่ยพอมุพอมุเลวินน่ะเตะเฮ้เฉแอกอเดี๋ยวจ้ะงารู้อัจฉิด้วยน้องเลยอ่ะน้องเลไปอ่ะครับเนี่ยคนเตะเนี่ยอืมหมอเลยพอมุเลวินน่ะหลอทาเฉแอกองได้ยีซาหัวบ่ฉิตุด้วยอะยินน้องอ่ะเปียวราได้ငါတို့နှစ်ယောက်အတွေ့တတိမရတော့ဘူးလားအရင်ငါတို့ပြောတာနဲ့အချစ်ဆက်လန်းနေနေတတိမရတော့ဘူးလားအေးအဲ့ဒါမို့ခမုန်းရောလက်ညနဲ့တဲဟာတဲတာဟာတဲတာချဲအကောပြောကြည့်လက်ညနဲ့တဲတာအဲ့ရင်မဟုတ်ဘူးချဲအတွေ့စစ်သူအတွေ့ကြီးစားဟိုပါဘောဘဝအတွေ့ကိုပြောတာနှစ်ယောက်လုံးအတွေ့လဝီလက်ညဟာတဲနဲ့ဟာတဲအရင်ကနေပြောတဲ့စကားနဲ့မမလက်ညလက်ညဟာနေ့ကဟာချဲနေ့ကကောင်ဟာချဲကောင်တတိယအော်ခီးရမထဲနဲ့လက်ဝီပညာအင်းမလို့သားတေးလာချဲအကောင်ဒီတိုင်အကောင်ပညာနဲ့တိုင်အကောင်နှောင်းလေရသူနှောင်းပါလေရအင်းဘာရအေးချက်ခိုင်တော့မွေးလိုက်တာလောလုံလုံမလားထဘမုံဖဲ့တော့ဖဲ့မထဲတော့လို့လေဟာမပေါ့ဘမုံအေးအာပညာခွန်ပြတိုင်းသူနှောင်းပါလေရဘမုံဘာရချက်ခိုင်တော့မွေးလိုက်တာလောလုံလုံမလားထဘမုံ